မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့ August 8ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့တော့ BNI အဖွဲ့ဝင်အဖွဲ့အစည်းတွေကသတင်းတော့တွေပေးပို့ထားတဲ့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့သတင်းလွှာတွေထဲမှာတော့ကချင်လွတ်လပ်ရေးတပ်မတော်ဌာနချုပ်လိုင်စာအနီးတဝိုက်ကိုမင်းညာကစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာအရသာထိခိုက်မှုတွေရှိခဲ့တဲ့အကြောင်းသတင်းပေးပို့ချက်အခုလိုတိုက်ခိုက်မှုကို KIO ဘက်ကဘယ်လိုမျိုးတုံ့ပြန်ပြောဆိုထားပါသလဲ။ရခိုင်ပြည်တန်တွဲကဒေသခံတွေရန်ကုန်နဲ့အေရရီတိုင်းဘက်ကပြန်လာတာကိုစစ်ကောင်စီကဘာလို့ပေးမဝင်တာလဲထိုင်းမြန်မာနယ်စပ်ဖျားသုံးစုကလောင်ကစားဝိုင်းတွေနဲ့ပတ်သက်လို့ဒေသခံတွေကဘာရီမကြည်မချမ်းဖြစ်နေကြပါတယ်ဆိုတာနဲ့တခြားစိတ်ဝင်စားစရာသတင်းလွှာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းလွှာကတော့ကချင်လွတ်လပ်ရေးအဖွဲ့ KIO ထိန်းချုပ်နယ်မြေလိုင်စာမြို့အနီးတစ်ဝိုက်ကနေရာ၄ခုကိုစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရသား9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးလူနေအိမ်နဲ့ဖျားကျောင်းဆောင်တွေပါထိမှန်ပျက်စီးမှုရှိခဲ့တယ်လို့ KIO ဘက်ကပြောပါတယ်အသေးစိတ်ကိုတော့ဇမီးကသတင်းပေးပို့ထားပါတယ်စစ်တပ်ကဘုံကျဲတိုက်ခိုက်ခဲ့တဲ့နေရာတွေဟာကချင်လွတ်လပ်ရေးအဖွဲ့ KO ဌာနချုပ်အနီးကမိုက်ဆောက်ပါမုံလိုက်ခက်မြို့တိကုံလော်နေရာတွေဖြစ်ပြီးမင်းညတကောင်ဝင်းကျင်မှာတပြိုင်နက်ချဲဘုံကျဲတိုက်ခိုက်တွားတာဖြစ်တယ်လို့ KO သတင်းနဲ့ပြန်ကြားရေးတောင်းခံဗိုလ်မှူးကြီးနော်ဘူးကခင်ကြီးကိုအခုလိုပြောပါတယ်အမနာချင်းရှိလခေါင်ချင်းလငိုင်းလပန်းမနေ့ည12နာရီနဲ့တနာရီကြားမှာပဲလေရင်ကဝိုက်ထွဲအမျိုးအစားလိုဖြစ်ရတဲ့ရေစာမြို့အနီးပတ်ပတ်လေးကိုဘုံကျဲတိုက်ခိုက်သွားတယ်မိုက်ဆက်ပါမကကချင် KBC ဖျားကြောင်ဝဲမှာလည်းဘုံကျဲပေးတယ်ဖျားကြောင်ဝဲအတွင်ထိခိုက်ပျက်စီးမှုရှိခဲ့တယ်ပြီးရင်အဲ့ဒီအနီးတစ်ဝိုက်ကနေအိမ်တစ်လုံးဘုံထိလို့ပျက်စီးသွားတယ်အဲ့ဒီထဲမှာကိုဝင်ဆောင်အမျိုးသမီးတယောက်လည်းထိခိုက်မှုရှိခဲ့တယ်ยูชิงาบ่แหละมาคุมเรื่องนั้นมีคละไอ้กองก็ก็ชื่อมีค่ายละมาไอ้ไม่สบายเจียวปิดคัดขันยามุเท่มากะฉินนิชินคริยา KBC พยาจองวินเท่โกลียินบงตงลุจ่ำมันปอกกวยเข่ดาจองพยาจองส่องตะโชถิไข่เป็ดซีดาฤชิดะโลพยาจองนี้มาชื่อในไอ้ตะลุงแลถิไข่เป็ดซีตวาเดโลပြောบาระKBC ဖျားကြောင်းနီးနေအိမ်ထိခိုက်ပျက်စီးမှုထဲမှာအသက်20ဝန်းကျင်ရှိတဲ့မလန်ခွန်နန်ဆိုတဲ့ကိုဝင်ဆောင်အမျိုးသမီးရဲ့ညာဘက်ခြေတောက်ခြေတလုံးမှာဘုံးဆာထိမှန်တန်ရာရရှိထားတယ်လို့လည်းဆိုပါတယ်အိမ်နောက်နိုင်ပိုင်းအတွင်းမှာပဲလိုင်စာမျိုးဘက်ကိုလေပတ်ပြန်သွားပြီးမုံလိုက်ခက်ကျေးရွာကိုလည်းဘုံကျေးတိုက်ခိုက်သွားတယ်လို့ဆိုပါတယ်ဒါအပြင်နောက်ထပ်နိုင်ဝတ်အကြဩဂတ်စ်လ10ရက်နေ့မနက်ပိုင်းတနာရီဝန်းကျင်မှာမြို့တိကုံတော်ဘက်ကိုလည်းထပ်ပြီးပုံကျဲတက်ခိုက်သွားတယ်လို့ကေရီရှိချမ်းတည်ရင်မြစ်တူကထပ်မံပြောဆိုပါတယ်။လိုင်စာမြို့ကိုတော့ပုံကျဲသွားတာမျိုးမရှိဘူးပြန်ဝဲပြီးတော့လက်ပတ်သွားတယ်။တနာရီလောက်မှကမြို့တိကုံတော်ဘက်ကိုပြန်ပြီးမှပုံကျဲသွားတယ်။မြို့တိကုံတော်ကျေးရွာနေရွာကလေကြောင်းပစ်ခတ်မှုမှာအရတားပြည်သူ6ဦးထိခိုက်ဒဏ်ရာရရှိခဲ့တာကြောင့်ဒီတဲ့ကျင်းဘုံကျဲခံရမှုမှာဘုံကျီထိမှန်သူစုစုပေါင်းရက်သားပြည်သူ9ယောက်ထိရှိခဲ့တာဖြစ်ပါတယ်။အခုလိုကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကတပ်သားတွေနေရာယူနေရာချထားတာမျိုးမရှိတဲ့နေရာတွေမှာစစ်ကောင်စီတပ်ကလေကြောင်းအသုံးပြုတိုက်ခိုက်တာဟာဥပဒေမဲ့လုံရက်ဖြစ်ပြီးတော်လှန်ရေးအဖွဲ့နဲ့ပြည်သူလူထုအကြားယုံကြည်မှုပြတ်ပြားအောင်လှုံ့ဆော်တာဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO KIA ရဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောလိုက်ပါတယ်။မြင့်ချနာသတင်းချာနယ်ကမိုင်းနီကမေးမြန်းတင်ဆက်ထားပါတယ်။အခုလိုတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေမှာစစ်ကောင်စီတပ်ကနေလေကြောင်းတိုက်ခိုက်မှုပြုလုပ်တာကဥပဒေမဲ့နီလန်ဖြစ်တဲ့အပြင်ပြည်သူလူထုကိုထိခိုက်ဒိဆုံးစေလိုတဲ့အရွယ်ချက်နဲ့လှုံ့ဆော်ချင်တာဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဒါကတော့စစ်ပွဲမှငှားတယ်။ဒါမဲ့စစ်ပွဲကမှငှားပြင်လာနေရှာလာရှာချခတ်တယ်လမ်းမငှားလို့ကြုံမှားမရှိသေးဘူး။ဒါတက်ကပဲ။ဒါကတော့တရန်လမ်းရင်းကတိုက်ပွဲလည်းမရှိဘူးမိုက်ဆောက်ပါဘက် KIA တပ်သားတွေနေရာချထားတာလည်းမရှိဘူးဖျားချောင်းဝင်းတွေပဲအဲ့ဒီဘက်ကိုပြစ်တာဒါဥပဒေမဲ့နီလန်ဖြစ်တယ်ဖျားချောင်းတွေစာတင်ချောင်းတွေ
ဈေးတွေပဲပြက်တယ်ပြည်သူအများအပြားတေဆုံးထိခိုက်စေဖို့ရည်ရွယ်ပြီးပြစ်ခတ်တာတသက်ပဲတော်လိုင်းရင်အဖွဲ့နဲ့ပြည်သူလူထုကြားစိတ်နာပြီးယုံကြည်မှုပြတ်ပြောင်းအဆက်အသွယ်မရှိအောင်တသက်မဲ့လှုပ်တယ်လို့မြင်တယ်မနီယာစစ်ကောင်စီတပ်ကနေလေကြောင်းတိုက်ခိုက်မှုပြုလုပ်ခြင်းအတွင်းတရုတ်ပြည်ဘက်အချမ်းကလည်းဂျက်ဖိုက်တာတစ်စက်နဲ့ပြောင်းဝေးပြီးတော့လုံခြုံရေးယူချတဲ့အခြေအနေမြင်တွေ့ရတယ်လို့လိစာတီတပ်ခံပြည်သူကလည်းပြောပါတယ်ကြားပြန်လက်ရှိအချိန်မှာပြည်သူလူထုတွေအနေနဲ့လူစုလူဝေးပြုလုပ်တာတွေရှောင်ကျဉ်ကြဖို့အပြင်တိုက်ပွဲဖြစ်ပွားခြင်းမရှိပေမဲ့အမေးတတိထားရမယ်လို့လည်းဗိုလ်မှူးကြီးနဘူကတတိပဲပြောဆိုပါတယ်လက်ရှိအချိန်ကချင်ပြည်နယ်အတွင်းမှာတော့ဖုန်းနဲ့အင်တာနက်လိုင်းတွေပြတ်တောက်ပြီးမုံမောင်မျိုးဘက်ကစစ်ကောင်စီရဲ့လေတုံးခွန်တပ်စခန်းအနီးမှာတော့တိုက်ပွဲတွေဖြစ်ပွားနေတာပါအဲဒီတိုက်ပွဲတွင်မှလည်းစစ်ကောင်စီကစခန်းမစွန့်လို့ရေးမြေပြင်လက်လက်ကြီးပြကူရာအပြင်လေကြောင်းနေပါအပြင်ထန်ခုခန်းနေရဖြစ်ပါတယ်ရခိုင်ပြည်တန်တွဲမပုံတင်တတနာနိုင်ကိုင်ဆောင်ထားတဲ့သူတွေကိုရန်ကုန်နဲ့အေရီတိုင်းဘက်ကနေတန်တွဲမြို့ကိုဝင်ရောက်ခွင့်စစ်ကောင်စီကပိတ်ပင်တားမြစ်ထားတယ်လို့ခရီးသွားလာနေတဲ့ဒေသခံတွေကပြောပါတယ်။နရင်ဂျရာအေးမြတ်ခိုင်ကအသေးစိတ်ပြောပြထားပါတယ်။လက်ရှိမှာတော့ကျင်းတလီမြို့၊ကွားမြို့မှတ်ပုံတင်ကင်ဆောင်ထားတဲ့သူတွေကိုသာစစ်ကောင်စီကတွာလောက်ခွင့်ပြုထားပြီးတန်တွဲတတနာနိုင်မှတ်ပုံတင်ကင်ဆောင်ထားသူတွေကိုတော့ဝင်ခွင့်မပြုတော့ဘူးလို့သိရပါတယ်။အရင်ကတန်လာလူတွေကိုပြန်ဝင်ခွင့်မပြုတော့ဘူးဆိုပြီးတော့အဲကြားနေရပါတော့အဲမနေ့ကတော့တကယ်ကိုခွင့်မပြုဖြစ်သွားတာပေါ့ဒီနေ့ပြန်ဝင်ခွင့်ပြုမယ်ဆိုတော့လည်းအတိအကျမသိရဘူးတေးရတယ်ဘာယူမခကဝင်လာမယ်ဆိုပြီးအဲ့ဒီတဲ့နေကြားနေတော့တတ်တတ်နိုင်ဆိုရင်လုံးဝအဝင်မခံတော့ဘူးနောက်လူတွေရောတွားလို့ရတတ်တတ်နိုင်မဟုတ်ရင်လေရောင်းကနေတန်နဲ့ပြန်မဲ့သူတွေမှတ်ပုံတွေမှာတတ်တတ်လာဆိုရင်ကွာကနေစတာထားတယ်ဟိုရင်းမသားတို့ကစစ်တာလည်းရှိတယ်ရင်းမသားတို့နဲ့အဖောက်တတ်တို့ကစစ်တယ်စစ်တယ်ဒါမဲ့အဲ့ဟာကိုကြော်နိုင်လဲကွာမှာတော့လုံးဝဖြတ်လို့မရတော့ဘူးဒါအခုကျစီကျွန်တော်တို့ဟုတ်လားကျွန်တော်ပြန်လာခဲ့ရတာရှိရပါတော့အားရမလို့ပါဒါပေမဲ့လည်းစစ်တပ်မြင်းဆောင်တာတာနာနိုင်ကောင်ဆောင်ထားသူတွေကိုတန်တွဲကွာနေကွာမြို့နေကိုဖျက်ကျော်ပြီးရန်ကုန်နဲ့ပြည်မောက်ကိုထွက်ခွာခွင့်ပြုထားတယ်လို့သိရပါတယ်စစ်ကောင်စီအနေနဲ့အာရခတက်တော်အေအေကကျင်းတလီကနေတစင်ဝင်ရောက်လာမှာကိုစိုးရိမ်မှုတွေရှိနေပြီးကျင်းတလီတရင်တွေနဲ့ရေတပ်နေပြည်တွေကနေရန်တပ်ပစ်ခတ်မှုတွေလည်းရှိနေတယ်လို့သိရပါတယ်ဧရာဝတီနဲ့ရခိုင်ပြည်နယ်အကြားလမ်းပေါ်မှာရှိတဲ့ရေနံသာလမ်းစုံနဲ့ကွာတောင်ကြားလမ်းအစဉ်ရခိုင်ပြည်နယ်ဘက်ချမ်းကွာမြို့အဝင်စစ်စီရေးဂိတ်တွေမှာအခုလိုအစဉ်အဆက်တင်းကျပ်ကန့်သတ်ထားတာဖြစ်ပါတယ်။တန်တွဲမြို့ဟာကွာမြို့ကမိုင်80ကျော်မှာတည်ရှိတာဖြစ်ပြီးကွာမြို့ကိုဖြတ်သန်းပြီးမှသာတန်တွဲမြို့ကိုဆက်လက်သွားရောက်နိုင်တာဖြစ်ပါတယ်။စစ်ကောင်စီဟာတန်တွဲမှတ်ပုံတွေကင်ဆောင်ထားသူတွေကိုသာရခိုင်ပြည်ကိုဝင်ခွင့်ကတ်သက်ထားတာဖြစ်ပြီးကွာနဲ့ကျင်းတလီမှတ်ပုံတွေကင်ဆောင်ထားသူတွေနဲ့တခြားမှတ်ပုံတွေကင်ဆောင်ထားသူတွေကိုတော့ထောက်ခံစာအစင်းစင်းနဲ့ဝင်ထွက်သွားလာခွင့်တွေပြုထားတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်ဖျားသုံးစုမြို့မှာတရုတ်နိုင်ငံသားတွေဖွင့်လှစ်ထားတဲ့ကာစီနိုလောင်းကစားတွေတောက်စားမှုရသူတွေကြောင့်အစူညံတန်တွေဟာရက်ွက်သူရက်ွက်သားတွေကိုအနှောက်အယှက်ဖြစ်စေတယ်လို့ဆိုကြပါတယ်။လောင်းစားဝိုင်းတွေများလာတဲ့ဖျားသုံးစုဘက်ကအခြေအနေကဘယ်လိုမျိုးရှိနေသလဲ။ဒေသခံတွေကဘာတွေကြုံတွေ့နေရသလဲဆိုတာကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောက်ဝတင်ဆက်ပေးထားပါတယ်။အိုင်းမြန်မာနယ်စပ်ကင်ပီနယ်ဖျားသောစုမျိုးရက်ကွက်တည်နေရမှာရုပ်နိုင်ငံသားတွေဖွေးလစ်ထားတဲ့လမ်းကစားဝိုင်းတွေကြောင့်ရက်ကွက်သူရက်ကွက်သားတွေကစိတ်နှောက်ယှက်ဖြစ်လာတာများပေမဲ့ဒေသတွင်းလက်နက်ကင်တပ်ဖွဲ့တွေကအပြည့်အဝတာဝန်ယူထားတဲ့လုပ်ငန်းဖြစ်နေတာမို့တန်ကြားမှုတစ်ဆောင်တရာမလုပ်နိုင်ဘူးလို့မြို့ခံတွေကဆိုပါတယ်။ထောင်ထဲချီတဲ့တရုတ်နိုင်ငံသားတွေကမေလကတည်းကဖျားသောစုမျိုးကိုစတင်ပြောင်းရွှေ့ဝင်ရောက်လာပြီးတော့မြို့ပေါ်ရှိလက်နက်ကင်အဖွဲ့တွေနဲ့ပူးပေါင်းပြီးတော့လံကစားဝိုင်းကိုတွင်ကျဲဆွဲဖို့လည်ထားပါတယ်။အဲ့ဒီရက်ွက်တင်နေရမှာကလံကစားဝိုင်းကနေစူညံတန်းစိမဲ့ကမဲတော်လာတောက်စားနေတာကြောင့်ရက်ွက်အတွင်းနေထိုင်သူတွေကကျမ်းမာရေးဆိုင်ရာကိစ္စတွေချင်းထိပါလာပေမဲ့လည်းတန်ကြားမှုတစုံတရာမလုပ်ဆောင်ရနေဘူးလို့ရာသုံးစုအမျိုးသားသူကခုလိုပြောပြထားပါတယ်။ဒီကြောင့်ကိတာနေဟိုကာစီနိုမျိုးချစ်စဲတီအလန်လျှောက်ကတော့ထောင်နေချီလို့ရှိတယ်။အော်ဤကြားဒီကံကသူတို့အိမ်ထဲခုဘဘဆက်ကနေရာဆိုတော့အားစားဘာဝညာမယ်တောက်မယ်စားမယ်မူးမယ်ဒီညာညာလေဆိုတော့အကြအရေးချင်းတကဆွေးနောက်ရှိတူဖြစ်တော့သမေလောင်စားဝိုင်းတွေကလည်းနဲ့ကာယတာဝန်ယူတယ်ဆိုတော့မပွေပြောကြဘူးလေ
နိုင်ငံဆိုင်ဝိုင်းတွေကိုကရင်မျိုးသားစီယောင် KNU, TKPA, KNLAPC, ကရင်နယ်ခြားစောက်တာ BGF, မွန်ပြည်သူပါတီ NNSP တို့ကပူးပေါင်းပြီးတော့တာဝန်ယူဆောင်ရွက်နေတယ်လို့မြို့ခံတွေကဆက်လက်ပြောထားပါတယ်။နိုင်ငံဆိုင်ဝိုင်းရဲ့နောက်ဆက်သွယ်ချက်အနေကြောင့်ခိုးဆူးလူရဲတပ်ပြတ်မှုတွေလည်းရှိလာပြီးတော့တိရက်ခံတဲ့အတွက်နှိမ့်နာမှုတွေများလာတယ်လို့လည်းဆက်လက်ပြောထားပါတယ်။ဒီကအစီယုံ KNU အနေနဲ့စစ်အာဏာရှင်ချုပ်ငင်းရေးအတွက်မိမိတို့ရဲ့တပ်မဟာအလုံးအပါအဝင်တိုင်းသားလူမျိုးနဲ့တော်လှန်ရေးအဖွဲ့အစည်းတွေအလုံးစုပေါင်းပြီးတိုက်ခိုက်ချေမှုန်းသွားမယ်လို့ KNU ပြောခွင့်ရဘဒူစောကလေးစေကတန်လွင် time ကိုပြောပါတယ်။အသေးစိတ်ကိုတော့ကိုဝိုင်နေကသတင်းပေးပို့ထားပါတယ်။KNU အနေနဲ့တပ်မဟာ1353ခုပေါင်းပြီးစစ်တောင်းမြေတဝိုက်မှာတိုက်ခွတ်အသစ်ဖော်ဆောင်နိုင်မှု KNU ဥက္ကဋ္ဌနဲ့စေဦးကြီးချုပ်တို့ကပူးပေါင်းကြံစည်လျက်ရှိနေတယ်ဆိုတဲ့သတင်းရရှိထားတယ်လို့ဩဂုတ်9ရက်နေ့ကအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လွင်ကပြောဆိုခဲ့တာပါစစ်ကောင်ဆောင်ရဲ့ပြောဆိုချက်နဲ့ပတ်သက်လို့ KNU သားစီယုံ KNU ပြောခွင့်ရဘရူဆော့ကလစ်စီက KNU တပ်မဟာအလုံးအနေနဲ့စစ်တောင်းပြေဝန်းကိုအဓိကထားတာမဟုတ်ဘဲစစ်အာဏာရှင်တို့ရဲ့စစ်တပ်အလုံးကိုအဓိကထားတာဖြစ်တယ်လို့တုံ့ပြန်ပါတယ်ကျွန်တော်တို့တပ်မဟာတွေအားလုံးပေါ့နော်စစ်တောင်းမြေဝန်းကိုတော့ကျွန်တော်တို့ဟိုအဓိကထားတာတော့မဟုတ်ဘူးအဓိကထားတာကစစ်အာဏာရှင်ချုပ်ငင်းရေးစစ်အာဏာရှင်တို့ရဲ့စစ်တပ်ရှိတဲ့နေရာအားလုံးကိုကျွန်တော်တို့အဓိကထားတာပါအဲဒါကြောင့်ကျွန်တော်တို့တပ်မဟာတင်းနဲ့တုံမကဘူးတပ်မဟာအားလုံးဂျန်နက်တိုင်းသားလူမျိုးအားလုံးဂျန်နက်တော်လိုင်းအားလုံးစုပေါင်းပြီးတော့စစ်အာဏာရှင်ချုပ်ငင်းကိုပဲကျွန်တော်တို့အဓိကဆောင်ရွက်သွားမှာဖြစ်ပါတယ်ကေမျိုးသားစီယုံ KNU မှာတထုံတာငူညောင်လေးပင်ဘိတ်ဒဝဲဖပွန်ဒူပလက်ယာဖတ်အန်စုစုပေါင်း KN 9ခုနဲ့တက်မဟာ9ခုလို့ရှိပြီးစစ်ကောင်းဆောင်ပြောကြားထားတဲ့တက်မဟာ135တို့ဟာနေပြည်တော်နဲ့အနီးဆုံးမှာတည်ရှိကြတဲ့တက်မဟာတွေဖြစ်ကြပါတယ်။ဒါအပြင်စစ်ကောင်းဆောင်ကသူ့ရဲ့မိကွန်းထဲမှာကေမျိုးသားစီယုံ KNU ဟာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပေမဲ့သဘောတူချက်တွေကိုဖောက်ဖျက်လာတာကိုတွေ့ရှိရတယ်လို့ဆိုထားပါတယ်။တနင်္ဂနွေလောက်ပြစ်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ် NCA နဲ့ပတ်သက်ပြီး NCA ပြည့်ပြတ်သွားပြီဆိုတာ KNU အနေနဲ့ကြေညာချက်ထုတ်ပြန်ထားရှိပြီဖြစ်တယ်လို့ NCA ဟာစစ်ကောင်စီကြောင့်ဘာမှလုပ်လို့မရတော့ဘူးဆိုတာကိုလည်း KNU ကောင်းဆောင်တွေကပြောဆိုခဲ့ပြီးသားဖြစ်လို့ထွေထူးထူးတော့မတုံ့ပြန်ခြင်းဘူးလို့ဘရိုဆော့ကလစ်စီကပြောပါတယ်။ချင်းနဲ့ထန်တလန်မြို့မှာစစ်ကောင်စီတပ်ကကျူးလွန်ခဲ့တဲ့စစ်ရာဇဝတ်မှုတွေကိုဖိလစ်ပိုင်နိုင်ငံမှာတရားစွဲဆိုနိုင်ဖို့လျှောက်ထားခဲ့ရာဖိလစ်ပိုင်တရားရေးဌာနကပယ်ချလိုက်တယ်လို့ချင်းလူအခွင့်အရေးအဖွဲ့ CHRO ကပြောပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဘာတွေဆက်လုပ်ဖို့ရှိနေသလဲ။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမေးရတင်ဆက်ထားပါတယ်။လျှောက်ထားမှုကိုဖိလစ်ပိုင်တရားရေးဌာနကပယ်ချလိုက်တယ်လို့ချင်းလူအခွင့်အရေးအဖွဲ့CHRO Program Manager ကိုစလိုက်မန်ကပြောပါတယ်။ကျွန်တော်ကအော်တိုဘာလာကနေဆွေဆူပြီးဆွေဆူတယ်။ဆွေဆူပြီးတော့ခုကျွန်တော်မေလမှာပဲကျွန်တော်ကကြာနာမှုမလုပ်ဘူးလို့ကျွန်တော်ဖိလစ်ပိုင်ရဲ့တရားရုံးကပြောတယ်ပေါ့နော်။စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့အပေါင်းပါတွေကိုစစ်ရာဇဝတ်မှုနဲ့စုံစမ်းစစ်ဆေးပေးဖို့ချင်းတိုင်းရင်းသားတွေကဖိလစ်ပိုင်နိုင်ငံမနီလာမြို့တရားရေးဌာနကို2023ခုနှစ်အော်တိုဘာ25ရက်နေ့မှာတိုင်ကြားစာပေးပို့ပြီးရှောက်ထားခဲ့တာဖြစ်ပါတယ်။ချင်းလူအခွင့်အရေးအဖွဲ့ CHRO ကအခုလ3ရက်နေ့မှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့ထန်တလန်မျိုးကပြည်သူတွေရဲ့အခြေအနေတွေဘဝတွေကိုရိုက်ကူးထားတဲ့မှတ်တမ်းရုပ်ရှင်မိတ်ဆက်ပွဲအပြီးမှာအခုလိုပြောလိုက်တာဖြစ်ပါတယ်။ဒီလိုမျိုးပယ်ချလိုက်ပေမဲ့ဖိလစ်ပိုင်နိုင်ငံမှာစစ်ကောင်စီကိုတရားစွဲဆိုနိုင်အောင်ဆက်လက်လှုပ်ဆောင်သွားမယ်လို့ကိုစလိုက်မန်ကဆက်ပြောပါတယ်။သူတို့အမြင်နဲ့ပြန်ပြီးတော့ကြားနာမှုလုပ်ဖို့အတွက် unity ရုံကဘာမှမလုပ်ဘူးဒါပေမဲ့ခရင်တရားရုံမှာတက်တယ်ပေါ့လေဆိုပို့ပြီးတော့မိနစ်နေမှာကျွန်တော်နေနဲ့အပြန်လုပ်မယ်ဖိလစ်ပိုင်နိုင်ငံရဲ့2009ခုနှစ်နိုင်ငံတကာလူသားချင်းစာနာထောက်ထားမှုအဥပဒေ Philippine International Humanitarian Act Law အရဖိလစ်ပိုင်နိုင်ငံအနေနဲ့တခြားနိုင်ငံတွေကကျူးလွန်တဲ့ရာဇဝတ်မှုတွေကိုတိုင်ကြားလာရင်တရားစွဲတင်ရန်တာဝန်ရှိရလို့ဆိုပါတယ်ဒါကြောင့်ဖိလစ်ပိုင်နိုင်ငံရဲ့လူသားချင်းစာနာထောက်ထားမှုအဥပဒေကိုအခြေခံပြီးချင်းလူခွေရေးအဖွဲ့ CHRO နဲ့မြန်မာနိုင်ငံတာဝန်ခံမှုစီမံချက် Myanmar Accountability Project အဖွဲ့တို့နဲ့ပူးပေါင်းပြီးစစ်ကောင်စီကိုတရားစွဲနိုင်အောင်လှုံ့ဆော်ခဲ့တာဖြစ်တယ်လို့ဆက်ပြောပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။